င်္ဂလာပါရှင်နေ့စဉ်တော်လန်လူပညာသတင်းတွေကိုတင်ဆက်ပေးသွားပါမယ်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာတွေကတော့အတိရှေဒါရဲ့လူငယ်များအတွက်သင်တန်းများဖွင့်ပေးမယ့်အကြောင်းစစ်တီတော်တို့တေးသွားကမ်ပိန်းလက်မှတ်ရောင်းအားအခုချိန်ထိနေနေသေးတဲ့အကြောင်းနဲ့ဝက်လက်မြို့နယ်မှာတော်လန်ရုပ်ရှင်ပြသခြင်းနဲ့အထိုင်တပိတ်ပြုလုပ်ခဲ့တဲ့အကြောင်းစတဲ့သတင်းအကြောင်းအရာတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်သတင်းတွေကိုမတင်ဆက်ခင်မှာနေ့စဉ်တင်ဆက်ပေးနေကြတော်လန်လူပညာနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုပုံမှန်ကြည့်ရှုခန်းစားနိုင်ဖို့ကျမတို့ဝင်းမင်းအင်တာတိန်မန့် YouTube Channel လေးကို Like and Subscribe လေးတွေနှိပ်ပေးသွားကြဖို့တောင်းဆိုလိုက်ရပါတယ်ရှင်။ Artist Shader ရဲ့လူငယ်များအတွက်သင်တန်းများဖွင့်ပေးမယ့်အကြောင်းဥစွာပြောပြကြပါရစေ။ Artist Shader နဲ့ရွေဦးတက္ကသိုလ် SUM တို့ပူးပေါင်းကလူငယ်များအတွက်ရည်ရွယ်ပြီးသင်တန်းများကိုဖွင့်လှစ်သွားမှာဖြစ်တယ်လို့သိရပါတယ်။လက်ရှိမှာတင် जा သွားမဲ့တန်းခွဲတွေကိုထုတ်ပြန်ကြေညာတာမျိုးမရှိသေးပေမဲ့လူငယ်တွေအတွက်အကျိုးရှိစေမဲ့တန်းခွဲတင်များကိုမကြမီဖွင့်လှစ်သွားမှာဖြစ်ကြောင်းလည်းသိရပါတယ်။လူငယ်အများစုစိတ်ဝင်စားကြတဲ့ Basic Plain Editing, Secret Writing နဲ့ Basic Classical Guitar Workshop လိုသင်တန်းမျိုးတွေကို Artist Shader နဲ့ຫນွေဦးတက္ကသိုလ် SUM တို့ပူးပေါင်းပြီးတန်းခွဲတွေမှာသင်ကြားပေးကြကြပါတယ်။ယခုနေ့အတွက်တန်းခွဲတွေမှာလည်းနုပညာဝဝါသနာပါပြီးစိတ်ဝင်စားကြတဲ့လူငယ်တွေအတွက်တန်းခွဲများဖွင့်လှစ်သွားရင်ပြင်ဆင်ထားပြီးမကြခင်မှာဘလို့သင်တန်းမျိုးတွေဖွင့်လှစ်သွားမလဲဆိုတာကိုကြေညာပေးသွားမှာဖြစ်တယ်လို့ Artist Shader ရဲ့ Facebook page ကနေကြေညာထားပါတယ်။ဒါကြောင့်နုပညာကိုစိတ်ဝင်စားကြတဲ့လူငယ်တွေအနေနဲ့ Artist Shader နဲ့ຫນွေဦးတက္ကသိုလ် SUM တို့ပူးပေါင်းပြီးဘလို့သင်တန်းမျိုးတွေဖွင့်လှစ်သင်ကြားပေးသွားမလဲဆိုတာစောင့်ကြည့်ကြရင်မိမိတို့ဝါသနာပါရနုပညာတွေကိုအကောင်အထည်ဖော်နိုင်မှုယခုနှစ်ရဲ့တန်းခွဲတစ်တွေကိုဆက်သွယ်တက်ရောက်နိုင်မှာကြောင်းသတင်းကောင်းပါလိုက်ရပါတယ်ရှင်။ဆလဘီစစ်တီတော်တို့တေးသွားကမ်ပိန်းလက်မှတ်ရောင်းအားအခုချိန်ထိနေနေသေးတဲ့အကြောင်းပြောပြကြပါရစေ။ပြည်တော်ဝင်တင်းအဖွဲ့သားတွေရဲ့စစ်တီတော်တို့တေးသွား music album ရောင်းချတဲ့ကမ်ပိန်းလေးဟာအခုအချိန်ထိဝယ်ယူအားပေးသူဥယျာဉ်ထဲနေသေးပြီးကမ်ပိန်းရဲ့ဆယ်ရာခိုင်နှုန်းသာရရှိသေးကြောင်းသိရပါရစေ။ရှေးတိုင်းစစ်မြေနာပြင်မှာတိုက်ပွဲဝင်နေတဲ့စစ်တီတော်တွေရဲ့ရင်းနှီးခန်းစားချက်တွေကိုတချင်းစာသားတွေအဖြစ်ထိုမှတဆင့်တချင်းတန်စင်တွေအဖြစ်ပြန်လည်ပုံဖော်ထားတဲ့ဒီ music album လေးမှာတော့ပရိသတ်တွေအနေနဲ့တော်လန်ရေးရဲ့အမှုပညာအစ်မှန်တွေကိုခန်းစားနှားဆင်ကြရမှာဖြစ်ပါတယ်။ Special Operation Group SOG စစ်ကြောင်းအတွက်ပြည်တော်ဝင်အဖွဲ့သားတွေပြုလုပ်တဲ့စစ်တီတော်တို့တေးသွား music album လျောင်းချတဲ့ campaign လေးဟာသက်မှတ်ပမာဏ73,000သက်မှတ်ကဇွန်လကစတင်ပြီးလက်မှတ်တစ်စောင်းကိုမြန်မာကျပ်ငွေ3,000နဲ့စတင်ရောင်းချခဲ့ခြင်းဖြစ်ပါတယ်။လက်ရှိမှာကမ်ပိန်းကာလ2လပြည့်ချိန်ဒီကလာပြီမဲ့ကျပ်သိန်း300ခန့်သာရရှိပြီးဒါဟာကမ်ပိန်းရဲ့ဆယ်ရာခိုင်နှုန်းခန့်သာရရှိသေးတာပဲဖြစ်ပါတယ်။ Special Operation Group SOG စစ်ကြောင်းဟာ6လအတွင်းစစ်ကောင်စီတပ်စခန်း9ခုကိုပါဝင်တိုက်ခိုက်သိမ်းပိုင်နိုင်ခဲ့တဲ့အပြင်စစ်ကောင်စီစစ်ကြောင်းများအားကြားဖြတ်တိုက်ခိုက်ခြင်းတားဆီးပိတ်ဆို့ခြင်းများနဲ့ဖောက်ခွဲရေးမစ်ရှင်များ Drone မစ်ရှင်များနဲ့ Sniper မစ်ရှင်များကိုလည်းစောင့်ရွက်လျက်ရှိပါတယ်။အဆိုပါSOG ရဲ့ရဲဘော်များအတွက်ကြီးကအုပ်ထုပ်နဲ့ကြီးကအင်ဂျင်များတက်စင်နိုင်မှုပြုလုပ်တဲ့ Music Album ရောင်းချတဲ့ campaign လေးမှာပြည်သူတွေအနေနဲ့ယုံကြည်စွာပူးပေါင်းပါဝင်ပေးကြဖို့နဲ့မိမိတို့အနေနဲ့အမှန်တကယ်ပြည်သူအတွက်ရည်တည်ပြီးအသက်တွေကိုစွန့်ကားပေးဆက်နေကြတဲ့အဖွဲ့ဖြစ်လို့ပြည်သူတွေအနေနဲ့ယုံကြည်စွာပါဝင်ပေးကြဖို့ campaign အဖွဲ့သားတော်လှန်ရေးရဲဘော်များကဖိတ်ခေါ်ထားပါတယ်ရှင်နောက်ဆုံးသတင်းတပုတ်အနေနဲ့ဝက်လက်မြို့မှာတော်လန်ရုပ်ရှင်ပြသခြင်းနဲ့အထိုင်တပိတ်ပြုလုပ်ခဲ့တဲ့အကြောင်းတင်ဆက်ချင်ပါတယ်။စကိုင်းတိုင်းရွှေဘိုခရိုင်ဝက်လက်မြို့နယ်ကကြေးရွာတရွာမှာတော်လန်ရုပ်ရှင်ပြသခြင်းနဲ့လူမှုအထိုင်တပိတ်ကိုပြီးခဲ့တဲ့ဇူလိုင်22ရက်နေ့ကပြုလုပ်ခဲ့ကြပါတယ်။အဆိုပါတော်လန်ရုပ်ရှင်ပြသခြင်းနဲ့လူမှုအထိုင်တပိတ်ကိုတော့ဝက်လက်မြို့နယ်လူမှုတပိတ်တိုက်ပွဲဦးဆောင်ကော်မတီကစီစဉ်ဆောင်ရွက်ခဲ့ခြင်းဖြစ်ပါတယ်။ဝက်လက်မြို့နယ်လူမှုတပိတ်တိုက်ပွဲဦးဆောင်ကော်မတီဟာယခုလိုတော်လန်ရုပ်ရှင်ပြသခြင်းနဲ့လူမှုအထိုင်တပိတ်ညာတပိတ်တွေကိုတော်လန်ကြီးနေမြေကကြေးရွာတွေမှာလှည့်လည်ပြုလုပ်နေရှိပါတယ်။စကိုင်းတိုင်းနဲ့အထက်အညာမြေကတော်လန်ပြည်သူတွေဟာစစ်အာဏာရှင်မြစ်ပြတ်ချင်းမုံရေးမှာပြပြသားသားပါဝင်ခဲ့ကြတာကြောင့်အကျန်းဖက်စစ်ကောင်စီရဲ့စစ်ကြောင်းထိုးဝင်ရောက်တာတွေဘုံကျဲခံရတာတွေနေအိမ်မီးရှို့ခံရတာတွေနဲ့အစုလိုက်အပြုံလိုက်မတရားတပ်ဖြတ်ခြင်းတွေကိုခံနေကြရပြီးမယ်။သူတို့ရဲ့တော်လန်ကြီးပေါ်ထားတဲ့ယုံကြည်ချက်နဲ့ခိုင်မြဲတဲ့စိတ်ဓာတ်တွေကိုတော့မယိမ်းယိုင်သွားခဲ့ကြပါဘူး။ပြည်သူဘက်တော်သားတော်လန်ရေးရော်ရီကတော့တစ်ဖက်မှာအကျန်းဖက်စစ်ကောင်စီကိုအမြင့်ပြတ်ချိန်မုံနေကြတဲ့ကြားကပဲတော်လန်ရေးနေမြေအသီးသီးကတော်လန်ပြည်သူတွေကိုတော်လန်ရုပ်ရှင်ပြသခြင်းလူမှုဟောပြောပွဲများပြုလုပ်ခြင်းများအပြင်၎င်းတို့ကျွမ်းကျင်အမှုပညာတွေနဲ့တီးဆိုဖျော်ဖြေနေကြပြီးစိတ်ခွန်အားဖြင့်အစီအစဉ်တွေကိုလည်းဆောင်ရွက်နေကြတာပဲဖြစ်ပါရဲ့ရှင်။ကျမကຫນွေဦးမေးပါ